ဟုတ်ကဲ့ဒီကားကတော့2018မှာရတာပေါ့နော်ကျွန်တော်ကခု9နှစ်ကျော်ရှိပြီ9နှစ်ကျော်ပြီပေါ့ကျွန်တော်ကတော့ကျွန်တော်နာမည်ကင်မုံပါကျွန်တော်ချင်းပြည်နယ်မွေးတယ်ဇုံမီလိုမျိုးပေါ့နော်ဆိုတော့ကျွန်တော် American နိုင်ငံကို2001မှာရောက်ခဲ့တယ်အခုဒီလိုမျိုးဇက်ကားရိုက်ဖို့ခွင့်ရတဲ့အတွက်ကျွန်တော်ရမ်းမချစ်တင်ပါတယ်ဒီကကျွန်တော်2018 နောက်ကုန်တော့မယ့်နီးပါမှာပေါ့ကျွန်တော်တကယ်ချင်းတွေကြားထဲမှာဒီ news ဒီသတင်းကိုကြားမိတယ်ကြားမိတဲ့ခါကျမှကျွန်တော်ရမ်းမဲ့ပါဝင်ခြင်းနဲ့ဘာဖြစ်လို့ဆိုတော့ဒီဇက်ကားရဲ့ purpose က you know ကလေးမိဘမဲ့ကလေးတွေအကြောင်းလိုလာမဲ့ဇက်ကားအဲ့ဒါဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရမ်းမဲ့ပါခြင်းနဲ့ပြီးတော့လည်းကျွန်တော်အဲ့ဒီတော့ကကျွန်တော်ပါတယောက်ဘယ်လိုတယောက်ဆောင်တခြားတယောက်ဆောင်တွေမသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်နောက်မှဒီ audition သွားပြီးမှကျွန်တော်ဒီ role ကိုရပြီးမှကိုလိုမင်းတို့မခိုင်တို့ပါဝင်နေဆိုတော့ကျွန်တော်တည့်ရခါကျွန်တော်ရမ်းမဲ့ဘယ်လိုခေါ်မလဲအားရတာပေါ့အားရသွားတယ်ဟုတ်ကဲ့မခိုင်ရတာသူမခိုင်ကကျွန်တော်သူရမ်းမဲ့ကျွန်တော်စီပါစီနာထားတယ်ကိုလိုမင်းလိုပါပဲအားလုံးစီနာထားကြတယ်ကျွန်တော်လိုတဲ့ဟာတွေအကုန်လုံးဖြော်ပြီးလူကကိုကြီးကြပါဟုတ်ကဲ့ပန်ပိုးကြတာပေါ့အဲ့ဒါဆိုတော့ကျွန်တော်သူတို့ကတကယ်စီညာတဲ့တယောက်ဆောင်သမားတွေလေပုတ်သူတို့ကဒီနုပြောလောကမှာ30ကျော်လောက်ရှိပြီပေါ့ပြန်ဒီပေါင်းများဆိုရှိဟုတ်တယ်ဟုတ်ကဲ့အဲ့ဒါကြောင့်ကျွန်တော်ဘယ်လိုမျိုး new camera ဆိုပြီးတော့အဲ့လိုမရှိဘူးကျွန်တော်အားလုံးသူတို့တန်းတူပဲကျွန်တော်ဆက်ဆံတယ်ဟုတ်ကဲ့တန်းအဲ့လိုဆက်ဆံတယ်ကျွန်တော်ကောင်းတဲ့ဟာဆိုကျွန်တော်အားပေးတယ်နည်းနည်းလိုတဲ့ဟာဆိုတော့နည်းနည်းဟို you know တက်ဟုတ်ကဲ့အဲ့လိုပြောဟုတ်ကဲ့ဟုတ်ပါဒီလိုမျိုးကြည့်တဲ့အခါကျရင်တိသွားမယ်လို့ဆိုတော့အယုံကြည်ပါတယ်ဆင်ပင်စစ်ကွာရိုက်တော့ကကျွန်တော်အဲ့မှာအရန်အေးတယ်ပြီးတော့လည်းအရန်ပူတယ်ဟိုမှာအရန်ပူတယ်အရန်အေးတယ်ဘာလို့လဲဆိုတော့တချို့တွေကြောင့်မနဲ့ you know မိုးမလင်းခင်လည်းရိုက်တယ်မိုးမလင်းခင်ရိုက်တဲ့ခါလည်းရှိတဲ့ခါကျတော့တကယ်ကိုအေးတယ်လေဆိုတော့လေလဲတိုက်လဲတကားလေးအေးတယ်ဆိုတော့အဲ့ဒါလည်းမတရားလေးပါပဲဟုတ်ကဲ့17ခုလောက်ရတာဟုတ်ကဲ့ပြေပွဲကကျွန်တော်မမီတာfestival က9က6လောက်ကျွန်တော်တိတ်ပြီးတော့အခုမမမီတော့ဘူးပြိုင်ပွဲ4-5ခုမှာ17ခုရလာတာဟုတ်ကဲ့ကျွန်တော်ကျွန်တော်လည်း best ဘယ်လိုလဲဇက်ဆောင်ဆိုလည်းရခဲ့ပါဟုတ်ကဲ့ပြီးတော့လည်းဒီ move people choice award လို့ audience choice award လို့ best story เนาะပြီးတော့အဲ့လို best feature film လို့အဲ့လိုရခဲ့ပါတယ်ဟုတ်ကဲ့မသိဘူးဒါပေမဲ့ကျွန်တော်ဘာလဲဖြစ်ချင်တာ you know ဒီကောက်လာပရိသတ်တွေလာကြည့်ပြီးတော့ကျွန်တော်ရဲ့ purpose ဖြစ်တဲ့ကလေးမိဘမရှိတဲ့ကလေးတွေပေါ့နော်အဲ့ဒါကိုလူတိုင်းမဲ့ကားရှိရဆိုတော့ကြောင့်သူတို့ရန်ပုံကပြောကြည့်တာအဲ့ဆောင်လာပြီးတော့အားပေးပြီးတော့ကုတူလာလို့ကြပါတော့ကျွန်တော်ဒီမှာတိုက်တွန်းချင်ပါတယ်ကျွန်တော်ဆက်လက်ပြီးလုပ်တော့မှာပါဒီမြန်မာနိုင်ငံမှာလုပ်မယ်ကျွန်တော်LA မှာနေပါတယ်ခင်ဗျ USA မှာနေဟုတ်ကဲ့ဘယ်နှစ်ယောက်လားကျွန်တော်ဇနီးနဲ့ပြောလာတယ်ဒါကြတော့မလာဘူးပေါ့ဒါတော့မလာဖြစ်ကြကျွန်တော်schedule ရှိပြီးသားဆိုတော့လေမလာဖြစ်တာဟုတ်ကဲ့ဒီကအမတရားကျွန်တော်ဒီကမှာကျွန်တော်ရမ်းမဲ့ဘယ်လိုခေါ်မလဲ blessing ရတဲ့ကားပါဘာဖြစ်လို့ဆိုတော့ဒီကားမှာကူလိုမင်းနော်မခိုင်ပြီးတော့Grace Susan Tyne တကယ်ကို legendary ကျွန်တော်ရိုက်ပါဝင်ခွင့်ရတော့ကျွန်တော်ဘယ်လိုခေါ်မလဲပြောလို့မရတဲ့ဟုတ်ကဲ့ပျော်ရွှင်မှုတွေရှိပါတယ်ဟုတ်ကဲ့ဂုဏ်ယူပါတယ်ဒါကြည့်လို့လေဒါကြည့်ပြလာဖိတ်ခေါ်ပါတယ်ခင်ဗျ